အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာရွှေဦးရောင်းရဲ့ဆန္ဒဒေဝီစသိမ်းပိုင်းကိုတက်ဆက်ပေးလိုက်ပါရရှင်။အစဉ်တစက်အားဖြင့်နားထောင်ကြကြတဲ့ချစ်သောမိတ်ဆွေများကိုကျေးဇူးအထူးတင်ပါရရှင်။နှစ်သစ်နဲ့အတူတာယာပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်ကျွန်တော်လဲကိုဖူးညိုနဲ့ကိုသားမြတ်တို့ဆန္ဒတီဗီနဲ့ကျွန်တော်တို့ချမ်းကိုဖွင့်ဟပြောဆိုခြင်းမပြုတော့လဲကျွန်တော်ရဲ့မျက်နှာရည်ကဲကိုခတ်ခြင်းအပြင်ရိမ့်မိကြဟန်ရှိတယ်တငယ်ချင်းတို့မြည်သည်ညီမပဲချစ်ခင်မျက်နှာလှသည်ဆိုစေကမူရည်စားမှုနဲ့ပတ်သက်ပြီးတယောက်မအောင်မြင်တဲ့နေရာမှာတယောက်အောင်မြင်ခဲ့လျက်မနာလိုတမြဲဓမ္မထာပင်ဖြစ်ကြတော့ရယ်အကယ်၍မနာလိုစိတ်မရှိလို့ဆိုစေကမူကျွန်တော်မှာဆန္ဒဒေဝီနဲ့နေရာကျပြီဖြစ်တာကြောင့်၎င်းတို့နဲ့ခွဲရမယ်လို့တွက်ကိန်းချနေကြလို့ထိုနေရာမှာထွက်ခွာဖို့တိုင်ပင်တဲ့ခါတွေမှာလူသုံးယောက်ဖို့မစဉ်းစားကြပဲလူနေရာဟူ၍သာစဉ်းစား၍ကျွန်တော်ကိုစည်ရင်မှပယ်ရှားထားကြတယ်နောက်ဆုံးမှကျွန်တော်ကဖွင့်ဟပြောဆိုတဲ့အခါမှာကိုသားမြတ်ကအကျံစီထမြောက်တယ်ဆိုတာဘာပဲဖြစ်ဖြစ်ကျုပ်တို့ကတော့ဝမ်းမြောက်ပါတယ်ဗျာမနာလိုစိတ်လည်းမရှိပါဘူးသို့တော့ခမည်းစိတ်ဆိုခြင်းလည်းစိုးတော်ကိုတင်လိုက်ကျုပ်တို့ခုဖွင့်ပြောတော့မယ်ခမည်းတို့နှစ်ယောက်စုံမက်ကြစေကောင်မူချောချောမောမောပေါင်းရမယ်လို့ကျုပ်မထင်ဘူးဧကံမုတ်ချာခမည်းစိတ်ပင်ပန်းစရာကြီးတခုခုကြုံတွေ့ရလိမ့်မယ်ထင်တယ်ဒါပြင်ခမည်းကောဘာကြောင့်လူမျိုးစကားပြောသေးတယ်လဲကျုပ်မှန်ပြောခဲ့ပြီကောမပြောမဲမနေနိုင်လို့ပြောမိပါတယ်လို့ဘလို့ယောက်ျားဖြစ်ဖြစ်သူ့ကိုမြင်ရလျက်ကြိုက်မိကြမှာကြည်ပဲလိုချင်ကြမှာကြည်ပဲရလို့ရညာလူမျိုးလှဲ့မိကြမှာကြည်ပဲသို့တော့သွေးပူတော့မှပြောမိပြောရပြောမိတော့လဲသွေးအေးနဲ့စဉ်းစားကြည့်တော့မရတာဘူးပဲကျုပ်ကျေးဇူးတင်ပါတယ်ဗျာကျုပ်လည်းဒီတိုင်းပါပဲပြောမယ်လားပြောရပါတယ်ကျွန်တော်လည်းဒီတိုင်းသဘောကျတတ်တာပါပဲသို့တော့ကံအတိုင်းမှာတငယ်ချင်းတို့ကျုပ်တော့ဖြင့်ဒုက္ခရောက်တော့မှရောက်ကြရောငုံမိတဲ့တိုင်းတက်နိုင်ဖျားရောက်ဆိုတာလို့အဆုံးထီအောင်လိုက်ကြည့်တော့မှာပဲထုံညမှာမဟာဒေဝကကျွန်ုပ်ထံကိုလာပြီးခါတိုင်းနီးတူတိုင်ပင်ပြန်တယ်လောကမှာအသက်ရှင်နေရလျက်လူပေါ်မှာလူစော်လုံးနိုင်မှာအသက်ရှင်ရကြုံနှက်မဲ့အကြောင်းတွေကိုအကျယ်တဝင်ပြောပြပေးတဲ့နောက်ဒေါက်တာကျွန်ုပ်သမီးတော်ကိုမောင်မင်းဘယ်လိုကြံရွယ်သလဲစူးတူကောင်းဘက်သဘောနဲ့တသက်ပတ်လုံးနေထိုင်ကြဖို့ကျွန်ုပ်ကြံရွယ်ပါတယ်ကျွန်ုပ်လည်းရိပ်မိပါရဲ့သို့တော့သူသမီးတော်ကိုလိုချင်လေသူမွေးသဘောက ရဲ့အလိုတိုင်းလိုက်ရလိမ့်မယ်အလိုကိုမရှိပါကျွန်ုပ်စေခိုင်းသမျှကိုတသက်ပတ်လုံးမငင်းမညူမတော်မလန်လိုက်နာရလိမ့်မည်လိုက်နာလင်းလိုက်နာလင်းသမီးတော်ကိုရပြီးကဘာတချမ်းကိုအုပ်စိုးရရမယ်ဖြစ်ရစီမယ်တတ်တန်းကိုလည်းတင်တို့ထုံးစံထက်၃-၄ဆလောက်ရှိအောင်ကျုပ်စီမပေးမယ်အကယ်၍မလိုက်နာခဲ့လျင်မလိုက်နာခဲ့လျင်တင်တို့၃ယောက်ကိုကျွန်ုပ်ဖြစီပြလိုက်မယ်လိုက်နာမယ်ဆိုရင်ဘယ်လိုလုပ်ရပါမလဲမနေ့ပြန်ညမှာတင်တို့သုံးယောက်ကိုသမီးတော်လာခေါ်လိုက်မယ်အဲ့ဒီနောက်ကျွန်ုပ်နဲ့အတူလိုက်ကြရမယ်ကဲကျွန်ုပ်သွားအောင်မယ်ကျွန်တော်ကမဟာဒေဝစကားကိုတငယ်ချင်းတယောက်တို့ကိုပြောပြလေရာသူတို့ကကဘာတချမ်းကိုအုပ်ချုပ်ရသည်ဖြစ်စေတစ်ခုလုံးကိုအုပ်ချုပ်ရသည်ဖြစ်စေဆန္ဒဒေဝီကိုကျွန်တော်ရသည်ဖြစ်စေမရသည်ဖြစ်စေအရေးမကြီးကြကျွန်တော်နဲ့အတူတကွာထွက်လာခဲ့ကြခြင်းဖြစ်တာကြောင့်ကျွန်တော်မတင်မချင်းသူမဟုတ်သူတို့မသိမချင်းကျွန်တော်နဲ့အတူတကွာလိုက်ပါကြမည်ဖြစ်ကြောင်းပြောဆိုကြတော့ကျွန်တော်မှာထုံမြလောက်တွေ့တာဆွဲလန်းခြင်းအတွက်လွန်စွာဝမ်းမြောက်အားတက်မိတယ်အဲ့ဒီနောက်မြေကဲသို့ဖြစ်ရသည်ဖြစ်စေထူထူဆန်းဆန်းတွေ့ရကြုံရဘူးသည်ရှိအောင်မဟာဒေဝခေါ်ရာကိုလိုက်ကြရန်ဆုံးဖြတ်ချက်ချကြလေတယ်နောက်တစ်နေ့ညနေနေဝင်ပြီးတာနဲ့ကျွန်တော်တို့ဟာစားတောက်တွေစားတောက်ပြီးအစင်သိပြင်ဆင်နေကြစဉ်ဆန္ဒဒေဝီရောက်လာလေတယ်မင်းသမီးရဲ့မျက်နှာသားမှာခါတိုင်းကဲ့သို့ကြည်ရွှင်ခြင်းမရှိပဲကြီးကျယ်တဲ့လုပ်ကိစ္စတစ်ခုကိုဆောင်ရွက်ရန်ဆုံးဖြတ်ထားသူရဲ့မျက်နှာသားမျိုးနဲ့အိန္ဒိယကြီးစွာရှိနေလေတဲ့ကျွန်တော်တို့ဟာဆန္ဒဒေဝီနောက်ကိုလိုက်ကြပြီးရေခဲအခေါင်းနီးတူဓာတ်လေကားနဲ့တူတဲ့ကြောက်ပြားကြီးနဲ့ဥမင်လန်ကောင်းတဲ့ကိုဆင်းကြလေတဲ့ထိုအခါမှာမူရခင်ကတွင်းမြင်ခဲ့ရတဲ့မျိုးကြီးမှာတိတ်ဆိတ်စွာမရှိပဲလူသားသူသားတို့နဲ့စုညံလျက်ရှိရာဆန္ဒဒေဝီကဒီမျိုးကလူစုမှာတော့နေခံလို့ညဆင်ရတဲ့လူစုတွေဖြစ်တယ်။တချို့မျိုးကလူစုတွေကတော့ညခံလို့နေဆင်ရတယ်။နေလူညလူအလှည့်နဲ့ခံရတော့ငရဲမှလူဖြစ်တယ်လို့မရှိဘူး။အဲ့ဒီလိုပြောပြလေတဲ့ကျွန်တော်တို့ကမျိုးတွေအပြတ်ပြီးရှောက်လာကြတဲ့အခါအ
အင်းတွေပေါ်မှာတချို့အင်းသူအင်းသားတွေကဆောင်းပတ်တလားစားတဲ့တူရိယာတွေနဲ့တီးမုတ်တီဆိုလျက်ရှိကြရာတချို့မှာလဲမွေးဆိုင်လာတဲ့ဟင်းလျာတွေကိုမင်းရေရှက်ရေစားတော့လျက်ရှိကြရတယ်။အတူရကဲပုံသားများအကြောင်းကိုကျွန်တော်တို့ကြားရသည်ကနှစ်စည်းစိမ်တများခံစားရသည်ဆိုရမှာကျွန်တော်တို့တွေးမြင်ရခြင်းမှမူနှဲပိတ်မများမဟုတ်ပဲအေးချမ်းချင်နုပွဲရှိတဲ့အစာဦးတွေထဲမှာပင်စင်ငိမ့်စားများတပွဲစေးလေနေထိုင်ကြခြင်းများသာတွေ့ခဲ့ရလေတယ်။တီးမုတ်နေတဲ့အိမ်တစ်ဆောင်ရှိကိုရောက်တဲ့အခါကျွန်တော်ကြားဘူးတဲ့အတန်းနဲ့ကိုတင်လိုင်းဘယ်တော့ကရောက်တယ်လို့မေးတော့လှမ်းကြည့်လိုက်တဲ့အခါအင်းတိုင်လှုပ်ဖြဲမျက်စိုးနဲ့ငွေနဲ့ဖျားတဲ့ကြောင်းဆောက်လုပ်ခဲ့တဲ့တငါတဲ့ဖျားတွေကဥသာတော်ဖြစ်နေတာကိုတွေ့ရလေတယ်။အရင်နောက်ဆက်လက်လျှောက်သွားကြပြန်ရာလူစုလူဝေးကောင်းလာစွာနဲ့ဝိုင်းဖွဲ့ကစကားပြောနေကြတဲ့အင်းဆောင်ရှိကိုရောက်တဲ့အခါလူတို့အလယ်မှာမမကြီးထိုင်လျက်စကားပြောနေတဲ့လူကြီးကိုမြင်ဘူးပါလေလို့တေချာစီမိတယ်။ထို့အခါမှာဥဖို့တည်ဆောင်လို့အယုံကြည်မရှိအစိုးသွင်းနိုင်မဲဆန္ဒကိုတွင်တွင်ကြီးရောင်းစားရလို့နာမည်ကြီးမှုတယ်။မင်းတိုင်မဲအမတ်တယောက်ဖြစ်နေကြောင်းတွေ့ရလေတယ်။အရင်နောက်ဆက်လက်လျှောက်သွားကြတဲ့အခါလက်လိုက်လိုက်စား၍အမိဖတွေကိုပြုစုတဲ့တရားသူကြီးတွေဖျားဝေရဝဆောက်ဆောက်ရရင်ဖျားရဲ့ဗန္နာတော်ငွေတွေကိုကောက်ကျစ်ဆင်းလက်မှုပြုပြီးနှုတ်ယူသုံးဆွဲကြောင်းနဲ့ဆွဆွဲခံရတဲ့ဖျားလူကြီးတွေချီးတော်တင်းတောင်းတစ်မျိုးပြန်ဆက်တော့တင်းတောင်းတစ်မျိုးထားပြီးမျက်စိုးနဲ့အတွုံးငွေနဲ့အလူကြီးတန်းကြီးပေးခဲ့ဘူးတဲ့မိရှင်တွေခြေတယ်ပိုးတယ်တွေလှုပ်၍လေယောင်ပြီးကြောင်းကြီးဆောက်ခဲ့တဲ့ပိုးကုံတွေတွေအစရှိတဲ့တီဟောင်းကျွဟောင်းအမြောင်များပင်တွေ့ခဲ့ရလေတဲ့တနေရာမှာတော့အမျိုးသားကြီးပွားရေးစတဲ့ခစ်ဆန်တဲ့ကုသိုလ်မျိုးကိုရောကြောင်းစီရဲ့စတာတို့ကိုဆောက်လုပ်တဲ့ရှင်နေတိုင်းကုသိုလ်မျိုးကိုရောမပြတ်မလဲပြုခဲ့တဲ့လူခက်ရွရွတရားကိုတွေ့ရလို့အောမီသေးရာအစားသူတရားကိုစုံစမ်းမေးမြန်းကြည့်ရတဲ့အခါမှာသူတစ်ပါးရဲ့သားပြိုသမီးပြိုတွေကိုတွင်တွင်ကြီးဖျက်ဆီးခဲ့တဲ့ပြစ်ချက်နဲ့ရောက်လာသူဖြစ်ကြောင်းသိရလေတယ်။သူဆက်တဲ့အချင်းရာတစ်ခုမှာလူပြေမှာထောင်သားတွေကဘလို့ပြစ်ချက်နဲ့ထောင်ကြတာကိုမိမိတို့ချင်းချင်းသိကြဟန်မတူတော့လဲ။၎င်းပုံသားများမှာမူတယောက်ရဲ့ပြစ်မှုကိုတယောက်သိကြသည်သာဖြစ်တယ်။ရှင်းတို့ရှိနေခြင်းမှာအပြစ်ဟုသမျှကြောက်ရွံ့၍နောင်တာတရားရစေမှုအတွက်စီမံထားဟန်တူပေတယ်။နောက်ဆုံးမှာတော့ကျွန်တော်ကရခင်တစ်ကြိမ်ရောက်ခဲ့ဘူးတဲ့မဟာဒေဝရဲ့ဆောင်ကိုဆက်ရောက်ကြလေရာမဟာဒေဝမှာကြောက်ဖြာကြီးတစ်ချက်ပေါ်မှာကန့်ခုဆန်တဲ့ညီပုံကြီးတစ်ခုကိုရေးဆွဲလျက်ရှိတာကိုတွေ့ရလေတယ်။သူ့အနီးမှာလဲပရပိုင်မျိုးမျိုးကွန်ပါနဲ့တကွာလက်နဲ့ကရိယာမျိုးမျိုးအင်းခွက်မျိုးမျိုးစုပုံလျက်ရှိလေတယ်။ကျွန်တော်တို့ဟာညီပုံကိုကြည့်ရှုကြတဲ့အခါခေကလာပထဝီမြေပုံနဲ့ခက်စစ်စင်တူတာကိုတွေ့ရလို့အံ့ဩမိသေးတယ်။ကျွန်တော်တို့ရဲ့အံ့ဩတဲ့မျက်နှာသားကိုမြင်တဲ့အခါမဟာဒေဝကဟိုခေတုံးကမြေပုံကတော့ဒီဟာနဲ့မတူဘူး။ဟောဒီကသမုတ်တရားရှိတဲ့နေရာမှာကုန်းမြေရှိတယ်။ဟောဒီကုန်းမြေနေရာမှာဟိုလုံးကသမုတ်တရားရှိတယ်။သို့တော့တခုထူးကြရတယ်။ဟောဒီနေရာကလေးတစ်ခွက်ကတော့ဖြစ်ဟိုလုံးကလည်းကုန်းမြေပဲ။ယခုလည်းကုန်းမြေပဲ။အဲဒီလိုပြောကမျက်စိမတိုင်းနေရာကိုလက်ထောက်ရေးပြတယ်ဒီမြေပုံကိုဘလို့နည်းနဲ့ရပါသလဲ။ဟိုညရင်မှာမောင်နဲ့ကျွန်ုပ်နဲ့ရှောက်လေကြတာအလကားမဟုတ်ဘူး။ဒီမြေပုံကိုဆွဲကျင်တဲ့ကိစ္စတခုလည်းပါတယ်။ gain gain တော့ကြဖို့တော်တော့ပြီးလိုက်ခဲ့ပြီတော့။အဲဒီလိုပြောပြီးမဟာဒေဝကမြေပုံမှာကန့်ကူဆန်တဲ့အချို့သောနေရာတွေကိုမြင်းသားမှတ်သားလေတယ်။အဲဒီနောက်ဆက်လက်ပြီးဟောဒီဟာတွေကိုရေနှစ်ပြရမယ်။ဟောဒီမှာကုန်းပေါ်စေရမယ်။ဟောဒီနေရာတွေကိုခြံထားရမယ်။အဲဒီလိုပြောလေရခြံထားမဲ့အထဲမှာမြမပြီပါဝင်နေတာကိုတွေ့ရလို့ကျွန်တော်မှစိတ်အေးသွားမိတယ်။ကိုသားမျက်မှောင်မယုံကြည်တဲ့မျက်နှာသားမျိုးနဲ့လက်ပိုက်ခါကြည့်နေတယ်။ဟိုလူကကျွန်ုပ်ရဲ့စွမ်းကိုမယုံဘူးဟုတ်စား။ကောင်းပြီဒီကနေ့ညသိစေရမှာပေါ့။အဲဒီနောက်ကျွန်တော်တို့ကမဟာဒေဝရဲ့နောက်ကိုစီတန်းကလိုက်ပါလာကြတယ်။မဟာဒေဝကကျောင်းနေရာမှာဖောက်ထားတဲ့အပေါင်းငယ်တခုကနေဝင်သွားလို့ကျွန်တော်တို့လည်းလိုက်ဝင်သွားကြရာလူတယောက်ရှောက်ရုံများသာကျဲဝန်းတဲ့လမ်းကြောင်းတစ်ခုကိုတွေ့ရတာနဲ့အဲ့ဒီလမ်းကြောင်းအတိုင်းရှောက်ရည်လိုက်သွားကြလေတယ်။တနေရာမှာတော့မှောင်နေမဲမဲရှိနေလို့မဟာဒေဝကရှေ့ဆုံးကနေမီရှူရိုင်ရိုင်းကိုကင်လျက်လမ်းပြရေရှောက်သွားလို့ကျွန်တော်တို့ကနောက်ကလိုက်ကြရတယ်။အပေါင်းငယ်ကဝင်မိတာနဲ့တပြိုင်တည်းလမ်းကအောက်ဖက်ကိုစိုက်သွားလေရာကျွန်တော်တို့ကစန္ဒာဒေဝီနောက်ကနေစီတန်းကရှောက်လာကြပြီး10မိနစ်ခန့်ဆင်းမိတဲ့အခါ900ဘီတက်မနဲ့နေစင်းလာခဲ့ကြလေပြီ။
都亚瑞蓝松木为寡的人但那一看见小米的文章干的亚太被东厂他们的小心拉给咋比撇呀蓝木干么松的一截但那一观看小拉比咋的卡马罗啊包给的苦要咋比阿里亚包卡出来的叫几的苦也生活三样的要对亚里的一年呀那个也可以啊林好牛啊叫这我都会来试了叫真的啊叫生活超多比阿古牛起来的好像我连不明白了那老的屁股对亚路这等于他没的一年老生了给咋比撇的脸呢叫这苦我生了对面的亚地吗按欧不高呢现在嘛你今夜不会叫我端你的了可哪是比的突然的清亚的苦吗按龙变成了的理想的苦啊叫这样的把我变比带起的卡叫干巴干的奥古内月带起的脸呢都红红带脸也是脸的这能够今天在马边一龙看不马那是的叫东西的龙啊叫这样的变月带来的脸呢都巴拉里啊叫东西啊叫那看我要的卡吗俺年也在那边啊这盘奥古欧月差了半里个三多里的这个卡吗这话啊那我的钱你叫去得了的卡吗这能够谁来家没变成他家阿姨路表让呢这能够马这要面哪这要三级米的呀三哪的位啊其实没事吧没找着吧呢真的都端你家去吧阿姨路表让吗阿丹给谁的大官压力呢三阿们的看家人家找东西啊得盘得拉边里啊找那看马心里也来着呢马哈的话啊你家边就说心里的找面的面包我懒得啊你家拉扎路口让呢三阿的位阿姨那个真的真的那个够大面都得要是懒得来家里的过不牛吗心中的肚皮大家叫干爸妈一日压了个建议你了呀真的如果六里面面都靠来的吗哪里有黑路三星啊这后你控制来里的除了开叫东西吗请他别比俺年给地上大路真的如果皮亚大米的人老子看那吗叫东西啊对面多亚干的这盘这多比人呢叫也这盘干我这月月孤独里呀跟着朋友要到那里边呢李江表来端来看那呢阿古的皮皮小声端来了阿里闹叫东西啊这看那这看那阿先压拉路都一都一里面说小声端来呀李英边的面边我脱晒个新开屋的进到路边里面龙阿吉路麦克内维克内皮端的人阿先刚刚你压人的压人说但那一麦的压能太有名没天气一能太阿古这都是你小心妈妈这能够吗有大厦对着你们后期这都对吗这能够这个没几米的卡把他妈妈对我的爱的天爱比是没快把妈妈老娘娘比人了龙龙快表达了叫东西妈妈心里也变细的人看那妈妈妈妈对我的这样他讲了不然把我要做没阿里路表来的那边的女人的皮拉拉的他们的呀心里不离皮拉路等你阿妈罗这屋边这老爹路天门没离了这个路确实有谁家来的吗表示阿们是老爹以你在这么的看生了不变开脸对我也找事了人多多阿不及这么不来比了一个人你等你家来呀比人了谁可能阿不要家多了呀那这个那么女友们在家干的龙龙不表跟多了了人这个看找东西啊阿龙里面说小声家干的这皮皮是你的傻逼拉皮皮呀托马的盘这皮皮你越你越多皮人了年年给你小心眼干的龙龙也站多里了人马哈的娃路大巴的是无所生态员这能够来老干的口声来了呀马哈的娃的该可能老拿着欧洲阿姨路表达的这能够来是蘑菇蘑皮卡探查来了的这能够是要你人的呀个你也得拍铁塔对面呀比阿查多嘎嘞妈咪阿摩嘞妈咪拉哈边不给你给多很冷静心里比着嘞一年呀嘛通道里也是的林好嘛阿杜瑞给单品嘛给多这他妈的到老年的林好没么好钱伢钱嘛这些他的多来卡这就是苗有要路北外呢提对的看那嘛那个呢那个呢皮多嘞阿边要是的林好单家冷冷是比阿瑞特阿萨的亚老林呢你也是要啊帮我见到外嘛林个呢问个呢心里里的阿瑞林好呢呀这他妈的到少通道地么好多年嘞这你呀嘛通道里也心里来着忙多地么是呗
ဆက်လက်၍တခြားတဲ့ကဲ့သို့လင်းနေပေတော့တယ်။အမောပန်းဖြစ်ပြီးတဲ့နောက်ကျွန်တော်တို့ဟာဆက်လက်၍ခီးသွားရန်ပြင်ဆင်ကြစဉ်မဟာဒေဝကဤကြောင်သေးကိုဆင်းရန်အခြားသောလမ်းတစ်ခုရှိသေးတော်လဲကျွန်တော်တို့ရဲ့သွေးကိုစမ်းကြည့်ခြင်းတဲ့အတွက်ကြောင့်ကြောက်တုံးကြီးလမ်းကနေတမင်ခေါ်ဆောင်လာကြောင်းပြောလေတယ်။ကိုဖူးညိုကမူအခြားလမ်းတစ်ခုရှိသေးလျင်အပြန်ခီးမှာထိုလမ်းကခေါ်ဆောင်ရန်ပြောပြတဲ့အခါမဟာဒေဝကဟိုလမ်းကဒီထက်မစိုးဘူးလို့သင်သိနိုင်သလားသင်တို့ပြန်စိတ်ရှိသေးသည်အမှန်ပြောနိုင်သလားလို့လှည့်၍မေးလိုက်လေရာကြောက်ရတဲ့အထက်ဖျဲချောက်ခြင်းနဲ့တူတာကြောင့်စိတ်စိတ်သာနေလိုက်ရလေတယ်။နောက်ဆုံးမှမဟာဒေဝကကျွန်တော်တို့ကိုဆက်လက်ခေါ်ဆောင်သွားလေရာခြေလမ်းပေါင်း900လှမ်းမိတဲ့အခါကြောက်ဆောင်ပေါ်မှာလမ်းကြောင်းကြီးတစ်ခုထင်ရှားစွာပေါ်နေတာကိုတွေ့ရလေတယ်။လမ်းကြောင်းကြီးမှာစုလေဖျားကြီးတများကျေဝန်း၍လေးပေခန့်များကျောက်ပြင်ထဲကိုစူးဝင်လျက်ရှိရာအလိုလေးလံကြီးမားလာတဲ့အရာဝတ္ထုကြီးတစ်ခုဟာ၎င်းလမ်းကြောင်းတစ်လျှောက်အကျဉ်းချင်းဖန်ဖန်လိမ်သွားမှုရဲ့လက္ခဏာမျိုးနဲ့လမ်းကြောင်းတစ်လျှောက်လုံးဖိဖိတောက်လျက်ရှိလေတယ်။ထိုအချက်ကိုထောက်ခြင်းအားဖြင့်လမ်းကြောင်းကြီးမှာခင်းထားတဲ့အရာကကြောက်ရွံ့မဟုတ်နိုင်။အလွန်မာကျောပြင့်တွေ့တဲ့တက္ထုတစ်မျိုးဖြစ်ဟန်တူတယ်။ကျွန်တော်တို့ကအဲ့ဒီလမ်းကြောင်းတစ်လျှောက်လိုက်သွားကြပြီးမိုင်ဝက်ခန့်ရှောက်မိတဲ့အခါလမ်းကြောင်းကြီးရဲ့အလေတဲ့မှာကြောက်ဆောင်ကတဖြည်းဖြည်းမမောက်လာတာကိုတွေ့ရပြီ။ထိုတနေရာကနေလမ်းကြောင်းကြီးဟာနှစ်ကြောင်းမှာထွက်ပြီးဦးမင်လမ်းကောင်းကြီးတဲ့ကိုတစ်ဖက်တစ်ချက်စီခွာပြီးဝင်သွားတာကိုတွေ့ရလေတယ်။လမ်းခွဲပြီးတဲ့နောက်မှာတော့လမ်းကြောင်းကြီးတစ်ခုဟာစုလေဖျားလမ်းပေါ်မှာကျင်ဝန်းလျက်ရှိလေတယ်။ထူးခြားတဲ့အချက်တစ်ခုမှာလမ်းခွဲပြီးတဲ့နောက်မှာလက်ဝဲဘက်လမ်းကြောင်းကြီးကမခွဲမီရာအတိုင်းပြောင်းလဲလျက်ရှိတော်လဲ။လက်ရဘက်လမ်းကမူမင်းမင်လျက်ရှိနေတယ်။ထိုအချက်ကိုထောက်လို့တစုံသောရာကြီးကလက်ဝဲဘက်လမ်းတိုင်းလိမ့်နေပြီးလက်ရဘက်လမ်းကိုမလိမ့်သေးမှာအတန်ကြာတဲ့လက္ခဏာရှိပေတယ်။သို့ရရဲလက်ရဘက်လမ်းကိုလည်းတခါကလိမ့်ခဲ့ဘူးကြောင့်ထင်ရှားလေတယ်။အပေးချောင်းဆိုသောလက်ရလမ်းကလက်ဝဲဘက်လမ်းလောက်တဖိဖိမတောက်တော့လဲ။တခိကတောက်ပြောင်ခဲ့မှုတဲ့အထိမ့်မှမျိုးတွေးကြရသောကြောင့်ပေသည်။ကျွန်တော်ကမဟာဒေဝကိုဒီဟာဘလို့အတိပဲရှိပါလဲလို့မေးတဲ့အခါမဟာဒေဝကယခုလက်ဝဲလမ်းကြောင်းမှာလိမ့်နေအရာကြီးကိုလက်ရဘက်လမ်းကြောင်းပြောင်းအောင်လမ်းလွှဲပေးနိုင်လေပထဝီမြေကြီးဟာချိန်သားပြတ်ပြီးကုန်းမြေဟာရေးဖြစ်မယ်ရေဟာကုန်းမြေဖြစ်မယ်နားလည်ပြီလားကိုသားမြတ်ကဒီလောက်ကြီးတဲ့အရာကြီးကိုလမ်းပြောင်းအောင်လွှဲပေးနိုင်မှာမလားလူလက်မောင်းကခွန်အားလုံးနဲ့မရပါနဲ့ပထဝီမှာရှိတဲ့ခွန်အားကိုအသုံးချနိုင်တယ်လူအဖို့ကတော့မခတ်ပါဘူးခမည်းပြောတဲ့ကမ္ဘာချိန်သီးကြီးဟာဘယ်နှစ်နှစ်မှတစ်ကြိမ်လာတတ်တယ်လဲကျွန်ုပ်မှာတော့ကင်းရှိတယ်ကျွန်ုပ်တယောက်တည်းပဲသိနိုင်တယ်တင်းတို့ကိုပြောမပြနိုင်ဘူးအတွက်ချော်ရင်ဘယ်နဲ့လုံမလဲဘတော့မှမချော်နိုင်ဘူးဟောပြောရင်ဆိုရင်နားထောင်ကြစမ်းထိုခဏမှာကလေးကစားတဲ့ဂျင်းကိုမှုနေအောင်ပေါက်ထားတဲ့အခါဝီကနေမြည်တဲ့အတန်းနဲ့အတူအိမ်လုံးလောက်ကြီးတဲ့ဂျင်းကြီးပေါင်းတင်းတန်းကလေးများတစ်ပြိုင်တည်းထဲဝီခေါ်တဲ့အတန်းမျိုးကြီးကဝီလန်တဲ့ရက်ကနေတက်တဲ့ကလေးဖြစ်ပေါ်လာတာကိုကြားရလေတယ်မဟာဒေဝကလဝါနှစ်ဖက်ကိုပုတ်လျက်ဝမ်းသာဟန်နဲ့ဟောလာကြပြီကြားကြလားကဲသမီးတော်သူတို့ကိုပြင်ဆင်ပေးလိုက်ထိုအခါဆန္ဒဒေဝီကလှိုင်ကောင်းတစ်ခုမှာသူ့ဝတ်ထားတဲ့ထုတ်ထုတ်ကိုယူပြီးတယောက်တစ်ထည့်စီဝတ်ဆင်စေတယ်၎င်းဝက်လုံးကြီးမှာတက်ထုတ်သမျိုးနဲ့ပြုတ်လုထားပြီးမခောက်ခောက်ရှိကြပြီရလျှက်စစ်တဲ့အရှင်ကိုခုခံကာဝယ်နိုင်တယ်လို့သိရလေတယ်အရင်နောက်တိုင်းတစ်ခုစီပေးအပ်ပြီးကမ္ဘာချိန်သီးကြီးလိမ့်လာတဲ့အခါမှာမျက်နာတွေကိုထိုတိုင်းနဲ့ကာကွယ်ရန်တုံတင်ပြလေတယ်။ထိုအတော်တွင်မှာမဟာဒေဝသည်လည်းဝင်းလုံးကြီးတစ်ထည့်ဝတ်ဆင်လျက်ရှိတယ်။ဆန္ဒဒေဝီကမူကမ္ဘာချိန်သီးကြီးလိမ့်လာတဲ့အခါမှာကျွန်တော်တို့ကိုနေရာမှာကက်လျက်ဝင်းနေကြရန်မှာထားသေးတယ်။မဟာဒေဝကဝင်းလုံးကြီးကိုဝတ်ဆင်ပြီးတဲ့နောက်ကျောင်းနေရာမှာတထောင်ပက်လက်ခန်းရှိတဲ့အပေါက်တစ်ခုရဲ့အဖုံးကိုဖွင့်လိုက်လေရာတင်မောဦးဟာမီးထိုးကြည့်တဲ့လင်းရောင်ကြီးမျိုးတစ်ခုထွက်ပေါ်လာပြီးအချားဘက်နေရန်တိုင်အောင်အလင်းရောင်စူးဖောက်သွားသည်ကိုတွေ့ရလေတယ်။အလင်းပေါက်နီးနိုင်ကမီးရထားလမ်းခွဲနီးမှာလမ်းပြောင်းလွှဲရန်အတွက်ပြုတ်လုထားတဲ့ကရိယာမျိုးနဲ့ခက်စစ်စင်တူတဲ့အရာတစ်ခုရှိပေရာမဟာဒေဝကလက်ကင်ကိုလက်ဖြင့်တင်ထားလေတယ်။ဆန္ဒဒေဝီမူကအလင်းပေါက်နီးမှာရက်လျက်မဟာဒေဝစေခိုင်းတဲ့အတိုင်းလိုင်းနာပြုတ်လုပေးရန်စောင့်နေလေတယ်။ထိုအတော်တွင်မှာဝေးလံတဲ့ရက်ကနေတဝီဝီမြည်တဲ့အတန်ကြီးကကျဲလောင်တီထက်တိုး၍ကျဲလောင်လာလေရာစကားပြောတဲ့အတန်းတွေကိုလွှမ်းမိုးသွားတာကြောင့်တယောက်နဲ့တယောက်အိုဟေပြောမှသာကြားနိုင်ပေလေတယ်
အရင်နောက်တကြေခန့်များရှိတဲ့ဆင်ပြောင်းကြီးတွေကုန်းရွေဩကြခြင်းကဲ့သို့စူဝါးကျေလောင်လာတဲ့အတန်းကြီးထွက်ပေါ်လာပြီးလမ်းကြောင်းကြီးပေါ်မှာကျွန်တော်တို့နဲ့မိုင်တဝက်ခန့်ဝေးခွာတဲ့နေရာမှာမန္တလေးတောင်လုံးထပ်မငယ်တဲ့မီးလုံးကြီးတစ်လုံးကခြာလက်ပက်လေကလှန်ကောင်းထဲကနေပေါ်ထွက်လာလေတယ်မီးလုံးကြီးရဲ့လဲမှာဖွေးဖွေးဖြူလျက်အနားကမှအပြာရောင်တဲ့နေရောင်ကအကန့်ကန့်အရရရှိလျာအောက်ခြေဘက်မှာခြေထောက်ကြီးတစ်ချောင်းထွက်နေတယ်လို့မျိုးဗဟုချက်နိုင်တာဖောင်ဖောင်ကားကားကြီးရှိနေလေတယ်မီးလုံးကြီးကနေရွေလာလေလေမြေဟင်းနဲ့အတန်းကြီးကလည်းတိုးရွေကျဲလောင်လေလေရှိပေရာခြာလက်ပက်လေလာတဲ့အဟုံမှာတစ်စက္ကန့်လျင်အပပောင်းတရာထက်မနည်းရှိကောင်းရှိပေလိမ့်မယ်ထူးခြားတဲ့အချင်းရတစ်ခုမှာကျွန်တော်တို့နဲ့အတော်နီးကပ်လာလျက်ပဲတိတိတသာပူပြင်းတဲ့အရှင်ကိုမခံစားကြရတာကြောင့်တာမန်မီးထောင်မီလျံမျိုးဟုတ်နိုင်မဲမထင်ပေလမ်းကြောင်းတိုင်းလိမ့်လာစဉ်ခြေထောက်နှစ်ဖက်တက်ထားတဲ့မှုကြီးနဲ့တူတဲ့မီးလုံးကြီးကရင်းခါနှွဲ့ကဤခါဆောင်ကရှေ့ကိုတိုးရွေတိုးရွေလာလျာအရွယ်အားဖြင့်ရောအယောင်စင်းအားဖြင့်ရောပုံမှန်သဏ္ဍာန်ချိုးစားဖြင့်ရောမှုလောက်ခြာလက်ပက်လေခြင်းအားဖြင့်ရောလုံမင်းစွာစမ်းကျင်နေတယ်လုံမင်းစွာကြောင်းမဖွဲကောင်းလာတာကြောင့်ဥပမာဆောင်ရေးပြရတော့ကဘာပြန့်မိုးကြီးရွာသွုံး၍မိုးကြိုးတွေတချုံချုံလျှက်စည်းတွေတဝင်းဝင်းတလက်လက်ရှိနေခိုင်မှာတောင်ပိုးဝကပြွေပြေးကြည့်နေရတယ်။ပိုဝက်စိတ်တစုရဲ့အံ့အားတင်ခြင်းမျိုးနဲ့တူချင်မီလားမပြောရက်ပေ။ထိုတခဏမှာမဟာဒေဝကကဘာချင်းသေးကြီးလာနေပြီ။ကြည့်လိုက်ကြငါလမ်းလွဲပြလိုက်မယ်။အဲ့ဒီလိုအော်ဟစ်လေရာအချက်ပေးလိုက်တဲ့အခါဆန္နာဒေဝီယာအလင်းပေါက်ကကရိယာကိုပြုပြင်ပေးလိုက်တော့အလင်းရောင်ကမှုဝင်ကြီးရဲ့ခြေထောက်စီကိုထိုးလျက်ရှိလေတယ်မှုဝင်ကြီးဟာတရွရွလည်လာပြီးလမ်းခွဲတဲ့နေရာနီးကိုရောက်လာတဲ့အခါမဟာဒေဝကကြောက်လက်ကင်ကြီးကိုလက်နှစ်ဖက်နဲ့ဆုပ်ကင်ထားလေတယ်၎င်းရဲ့လုံးမာကလက်ကင်ကိုနှိပ်လိုက်ရင်အလင်းပေါက်ကထွက်လာတဲ့လျက်စစ်အားကမှုဝင်ကြီးရဲ့ခြေထောက်ကိုတင်းထည့်ကြီးပန်းထွက်ခြင်းအပြင်လဝဲလမ်းကနေလက်ရလမ်းကိုကြောင်လွယ်ပေးနိုင်တာဖြစ်တာကြောင့်စူးစူးစိုက်ကြည့်လျက်ရှိတယ်။မှုဝင်ကြီးကလမ်းခွဲကိုရောက်တဲ့အခါမဟာဒေဝကြောက်လက်ကင်ကြီးကိုနှိပ်လိုက်တာနဲ့တပြိုင်တည်းဆန္ဒဒေဝီဟာအံ့ဩဖွယ်ကောင်းလာတဲ့ပြုမှုတစ်ခုကိုပြုလုပ်လိုက်တော့လူအလုံးပါဇက်ဟလျက်ကြည့်နေကြတယ်။ပြုမှုပုံကလမ်းလွဲခလုတ်ကိုမဟာဒေဝကနှိပ်လိုက်လို့လျက်စစ်တအားကမှုဝင်ကြီးရဲ့ခြေထောက်ကိုတိတိကျကျထိုးလိုက်တာနဲ့တပြိုင်တည်းဆန္ဒဒေဝီဟာအလင်းပေါက်ရှေ့မှာတိတိကျကျရပ်ပြီးတော့အပေါက်ကပန်းထွက်လာတဲ့လျက်စစ်တအားကိုရှင်ဘက်မှာတက်ထားတဲ့ဒိုင်းနဲ့ကာကွယ်ပေးလိုက်လေတယ်။တအားကဒိုင်းပေါ်တဲတဲ့ကိုထိုးပြီးတဲ့နောက်နဘေးဟိုချောကအမွှာမွှာပန်းထွက်သွားလေရာဆန္ဒဒေဝီတကိုလုံးမှာထိန်ထိန်ဝင်းတဲ့မိဘနဲ့လဲမှာလက်ပြတတုခန့်မမတ်ကြီးရက်လျက်ရှိတာကိုမြင်လိုက်ရတယ်။တန်ချိန်ပေါင်းတင်းတန်းကလေးမကလင်းလန့်လာတဲ့မှုဝင်ကြီးကိုရွေရှောင်းအောင်ပြုပြင်ပေးနိုင်တဲ့လျက်စစ်တအားကြီးကိုရှင်ဘက်ပေါ်မှာတက်တဲ့ကြီးခံပေးလိုက်ခြင်းအပြင်မြေကဲသူဝေဒနာမျိုးခံစားရမှာကိုမတွေးထက်အောင်ပဲရှိပေတော့တယ်။ကျွန်တော်တို့မြင်လိုက်ရသည်ကဆန္နာဒေဝီမှာခြေပြားကဆံပြားတိုင်အောင်ဥရောတဲပါတကောလုံးထင်ထင်လင်းသွားပြီးတဲ့နောက်အနှဲငယ်မြောက်တက်ပြီးရှေ့သို့ရိမ့်ခိုက်သွားပြီးတော့ပြာပုံအထိဖြစ်သွားရှာလေတော့တယ်။လျှက်စစ်တအားကဆန္နာဒေဝီရဲ့ဒိုင်းနှခမ်းတစ်လျှောက်ပန်းထွက်ရာကနေရှေ့ကိုကိုင်းပြီးမှုဝင်ကြီးရဲ့ခြေထောက်စီကိုထိမှန်သွားသေးတယ်။သို့ရာတွင်ဒိုင်းပေါ်မှာခုံအားကုန်မတက်ဖြစ်ခဲ့တာကြောင့်လမ်းပြောင်းလွှဲလောက်အောင်အင်အားမရှိတော့ပဲငလျင်ကြီးတွတ်တွတ်ခါများလှုပ်သွားလေတယ်။အဖိုးကြီးမဟာဒေဝကမူတမီးအားထျောက်မဲ့အန္တရာယ်ကိုမြင်တာနဲ့ကြောက်လက်ကင်ကိုလွှတ်ထားခဲ့ပြီးဆန္ဒဒေဝီထံခုံထိုးလေရာဒိုင်းကပန်းထွက်တဲ့လျှက်စစ်တအားထိမှန်သွားတဲ့အတွက်ကြောင့်မြေကြီးပေါ်ကိုငိုက်ခနဲထိုးချသွားပြီးစင်းစင်းကြီးတင်လျက်ရှိတော့တယ်။သို့ရာတွင်ဒိုင်းရိုက်ထိမှန်ခြင်းမဟုတ်တာကြောင့်ဆန္ဒဒေဝီကဲ့သို့ပြပကတိမဖြစ်ဘဲမိသွေးခဲပမာဏမဲမောင်လျက်ရှိတယ်။ကျွန်တော်တို့မှာစက်တေသေးကကြောင်တောင်ငေးချင်နေရာကနေတရီရလာလို့လှည့်ချိလိုက်တဲ့အခါမှာမှုဝင်ကြီးကဥမေလန်ကောင်းကြီးတဲ့ကိုဝင်သွားခဲ့လေပြီ။နောက်ဆုံးမှကျွန်တော်တို့ကထိုနေရာကနေထလာကြပြီးမဟာဒေဝပြောမှုတွေထွက်လန်းကနေလိုက်လာကြရာ။နာရီပေါင်း30ကျော်ခန့်များတိုင်အောင်ကြီးစွာသောဆင်းရဲဒုက္ခများခံစားလျက်အထက်သို့တက်တဲ့ဥမေလန်ကောင်းလမ်းတစ်လျှောက်ရှောက်လိုက်လာကြပြီးမှအပေါက်တစ်ခုဘွားကနေတွေ့လို့တောင်ထိပ်ကိုရောက်နေကြောင်းတွေ့ရလေတဲ့။24နာရီတိုင်းတိုင်းအမောပန်းဖြစ်ကြပြီးတဲ့နောက်ကျွန်တော်တို့ကအခြေအနေကိုကြည့်ရှုကြရာရခင်ကားကူပေါက်ကရေအောက်ကိုနေသွားမဲ့ဖြစ်ကိုတွေ့ကြရလေတဲ့လက္ခဏာမှာပထဝီမြေကြီးရဲ့ဝမ်းကောင်းထဲမှာကျွန်တော်တို့ရှိနေစဉ်လှုပ်ခဲ့တဲ့ငလျင်ကြောင်းကျုံဝင်သွားဟန်တူပေတယ်အကယ်၍ကျွန်တော်တို့ဟာကြောက်တုံးလန့်ကပြန်ခဲ့ကြပါမူဂူဝါပိတ်ဆို့နေတာကိုတွေ့ရမည်ဖြစ်လို့ဧကံမုတ်ချတေချဖို့သာနီလန်ရှိပေတော့တယ်တေကံမရောက်တတ်မပြောက်ဆိုတဲ့စကားသည်
မှန်ပေ၏တကားနောက်ဆုံးမှာကျွန်တော်တို့ကလူရိုင်းပြင်ကိုရှာပြီးသူ့ကိုကြောက်လန့်အောင်ခြောက်လန့်ကားဖြင့်လေရင်မြန်ကိုတောင်းပြီးတော့အိန္ဒိယပြည်ဘက်ကိုပြန်ခဲ့ကြလေရာချွတ်ချော့မမော့ပင်စင်မလာမြို့သို့ဆက်ရောက်လာကြရပေတော့တည်းတင်လိုက်ကိုသားမြတ်ဤအမှားစာကျွန်တော်တို့ဤမိတ်ဆွေကိုတင်လိုက်မှာအထက်ပါအဖြစ်ပြက်များကိုရေးသားပြီးတဲ့နောက်ညမကြာမီအတွင်း၌ပင်ကွယ်လွန်နေစာရောက်ရှာလေရာ၎င်း၏ဆွေမျိုးညာတီအရင်းချလည်းမရှိတာကြောင့်တေကန်နီးတွင်၎င်းပိုင်ပစ္စည်းများကိုသုံးပုံညီမြပုံပြီးလျက်တပုံကိုကျွန်တော်အား၎င်းတပုံကိုကိုဘူးညိုအား၎င်းတပုံကို၎င်း၏မအုံးကြီးသို့မဟုတ်ဆန္နာဒေဝီတို့အတွက်ရည်စူး၍ကောင်းမှုကုသိုလ်ပြုလုပ်ရန်၎င်းအနှံထားခဲ့ပါကြောင်းဖော်ပြပါရှိတဲ့ဖြစ်ပျက်များမှာအစမှအဆုံးတိုင်းမှန်ကန်သည်ဟုကျွန်တော်ရဲ့သက်သေခံချက်နှင့်တကားဆရာရွှေဦးတောင်းထံသို့ပေးပို့လိုက်ရခြင်းဖြစ်ပါကြောင်းตาเมียกูพูญโญอีอหมาซากูตินลายเยทาเกเดผิ่เป็ดชิ่ญาเมียเนกูตาเมียอีพอพยาจัตโตมาอาล้องหมั่นกันจองจโนกะทะลองยีตะเตคันโลบาจองอผิ่เป็ดเมียมาอลอนเดียซ้านเจ่ดอจองจโนกะยงจียงมยงจินเนหูยีเปียวโลรอบาจองพูญโญปี้วาบิชวยอูรานောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့เนาะကျေးဇူးတင်ပါတယ်ရှင်